အားလုံးမင်္ဂလာပါရှင်အမကဒီနေ့မှာတော့ဒီချစ်ဆက်ကောင်းတဲ့သဲပုံထိုးနည်းလေးကိုထုတ်ပြပေးပါမယ်သဲပုံထိုးဖို့အတွက် Microdon 5 plan ကိုသုံးထားပါတယ်အနံပါတ်ကကြတော့ 3.5 mm ကိုသုံးထားပါတယ်အရင်ဆုံးသဲပုံလေးထိုးဖို့အတွက် magic ring လေးအရင်လုပ်မယ်နော်chain 1ထိုး magic ring လုပ်ပြီး chain 2ထိုးအောင်နော်အမဒီမှာ chain 1ထိုးတာပါဆိုတော့နောက်တစ်ချက်ထပ်ထိုးလိုက်မယ်ပြီးလို့ရှိရင်2ရက်တင်တိုင်ရှိ3တိုင်ထိုးမှာဒီရက်2ရက်ပြင်3တိုင်နော်နှစ်ပေါက်တစ်ခါထိုးနှစ်ပေါက်နှစ်ခါနှစ်ပေါက်သုံးခါတစ်ချက်ရပြီနောက်ထပ်တစ်ခါ2ရက်တင်တိုင်ရှိဒီ magic ring နဲ့မှာပဲထိုးပါနော်နှစ်ပေါက်တစ်ခါနှစ်ပေါက်နှစ်ခါနှစ်ပေါက်သုံးခါပြီးရင်နောက်ထပ်တစ်ခါနှစ်ပေါက်တစ်ခါနှစ်ပေါက်နှစ်ခါနှစ်ပေါက်သုံးခါနှစ်ရက်တင်တိုင်ရှိ3ချက်ထိုးပြီးပါပြီဆိုလို့ရှိရင်ဒီ magic ring နဲ့မှာပဲတိုင်ရှိ3တိုင်ထိုးမှာတိုင်ရှိနော်တိုင်ရှိကကျတော့အမှတစ်ခါပဲရက်မယ်နော်တစ်ခါပဲရက်ပြီးတော့တိုင်ရှိတစ်ခါတိုင်ရှိနှစ်ခါတိုင်ရှိ3ခါထိုးပြီးရပြီဆိုလို့ရှိရင်chain 1လေးထိုးလိုက်နော်ဖွင့်ပြီးတစ်ချက် chain 1ထိုးမယ်ပြီးလို့ရှိရင်2ရက်တင်တိုင်ရှိနောက်ထပ်တစ်ခါထပ်ထိုးမယ်အမှနှစ်ခါရဲ့ပြီးရင်နှစ်ပေါက်တစ်ခါနှစ်ပေါက်နှစ်ခါနှစ်ပေါက်3ခါနော်အခုနည်းနည်းရက်ဆွဲလိုက်ဘယ်ကတော့မပိတ်သေးဘူးနော် magic ring မပိတ်ရသေးဘူးပြီးလို့ရှိရင်နောက်ထပ် chain တစ်ခါထပ်ထိုးမယ်ပြီးရင်ဒီဘက်ထိုးခဲ့တဲ့အတိုင်းပဲတိုင်ရှိ3ခါပြန်ထိုးမယ်တိုင်ရှိနော်တိုင်ရှိတစ်ခါတိုင်ရှိနှစ်ခါတိုင်ရှိ3ခါတိုင်ရှိ3ခါထိုးပြီးတော့ရှင်ဒီဘက်မှာအစမှထိုးခဲ့တဲ့2ရက်တင်တိုင်ရှိ3ခါ2ရက်တင်တိုင်ရှိ3ခါပြန်လာမယ်နော်2ရက်တင်တိုင်ရှိတစ်ခါ2ရက်တင်တိုင်ရှိနှစ်ခါ2ရက်တင်တိုင်ရှိ3ခါပြီးလို့ရှိရင် chain 2လေးပြန်ထိုးမယ်ပြီးရင်ဒီအပေါက်လေးမှာ slit stitch နဲ့ဆက်လိုက်ရှက်ကော့လေးနဲ့ဆက်လိုက်နော်ရှက်ကော့နဲ့ဆက်ပြီးသွားရင်ဒီခုနက magic ring လေးပိတ်ပြီနော် magic ring လေးပိတ်ပြီးဆွဲလိုက်ဆွဲပြီးရင်နောက်ရချီလေးကိုဖြတ်လိုက်ချီလေးကိုဖြတ်လိုက်နော်အဆိုရင်အသေးပုံလေးရပါပြီရှင်အသေးပုံလေးဖြစ်သွားပါပြီပြီးရင်ဒီနောက်ကခြေစားနှစ်ဆကိုချုပ်အပ်လို့နဲ့တိမ်မယ်နော်ဒီထိုးခဲ့တဲ့ဒီအနောက်ဘက်ကြောဘက်ချမ်းကိုတိမ်မယ်နော်ကျိုးနှစ်ချောင်းလုံးကိုတစ်ခါလေးထည့်ပြီးတော့တိမ်လိုက်မယ်နော်ပြီးရင်ဒီကြိုးစားလေးပုံလေးကြိုးစားလေးကိုဖြတ်လိုက်မယ်ကဲအဆိုတော့စစ်စရာကောင်းတဲ့တဲပုံထုံလေးလေးရပါပြီရှင်ဒီတဲပုံလေးကိုလေကလစ်တွေမှာလည်းတုံးလို့ရအောင်နော်ဒီလိုထပ်လေးလုပ်ပြီးတော့ကလစ်လေးနဲ့တွေ့ကလစ်လေးမှာလည်းတုံးလို့ရပါတယ်ရှင်စောင့်ကြည့်ကြည့်ပေးလို့အားလုံးကျေးဇူးပါ